Bloody Mary? Bloody Mary ဆိုတာဗာလဲသိကြလား? Bloody Mary ဆိုတာတော့မသိသူမရှိလောက်တဲ့16ရာစုနှစ်တွေလောက်ကအနောက်နိုင်ငံတွေမှာနာမည်ကြီးခဲ့တဲ့မန်တေးဟာမကောင်းဆိုးဝါးကိုစိတ်ခေါ်တဲ့ဂိမ်းကစားနည်းတစ်မျိုးပဲဖြစ်ပါလေ။ယနေ့ထိတိုင်အောင် Bloody Mary ရဲ့ဂုဏ်သတင်းဟာကြော်စောလျက်ရှိပြီးတော့သိဆုံးမှုတွေရှိခဲ့တဲ့အထိဒီစိတ်ခေါ်နည်းဟာပြင်းထန်တယ်လို့ဆိုကြပါလေ။ဒီလိုမျိုးကြော်ချမှုတွေနဲ့အညီ Bloody Mary မှာဒေတာအလိုက်မတူညီတဲ့ဒဏ္ဍာရီပုံမြင်များစွာရှိပါလေ။တချို့ကတော့မယ်ရီဆိုတဲ့မိန်းကလေးဟာသူမရဲ့ကလေးတေဆုံးမှုကြောင့်စိတ်ပြီးစီးပြီးတေဆုံးသွားရတယ်လို့ဆိုပါလေ။တချို့ကလည်းသူမရဲ့ကလေးအသက်ခံရတာကိုသူမတတ်ပြစ်တယ်လို့လူတွေကစွပ်စွဲတာကြောင့်တေဆုံးသွားရတယ်လို့ဆိုပြန်ပါလေ။တခြားဒဏ္ဍာရီတစ်ခုမှာတော့မျိုးရဲ့အစုံမှာနေထိုင်နေမယ်ရီဆိုတဲ့ဆုံးမမိမပြူလေးတွေရဲ့သွေးကိုတောက်သုံးပြီးတော့ငယ်ရွယ်နှုတ်ပြောင်းဂျိုးပန်းနေရကြတော့လူတွေကသူမကိုအရှင်လလန်မိရှုတက်ခဲ့ပါတယ်။မယ်ရီကမှန်ရှိမှရှက်ပြီးတော့သုံးချိန်တီတီဘလက်ဒီမယ်ရီလို့ခေါ်မယ်ဆိုရင်သူမရဲ့ဝိညာဉ်ကရောက်ရှိလာမှာဖြစ်ပြီးတော့သူမကိုစင့်ခေါ်သူတိုင်းအောင်လေငရဲစီခေါ်ဆောင်သွားမှာဖြစ်ကြောင်းချင်းချောက်ပြောဆိုရင်းနဲ့တည်ဆုံသွားတယ်လို့ဆိုကြရတာနဲ့လူပြောများတဲ့ပုံမြင်တစ်ပုံဖြစ်လာပြန်ပါလေဒီလိုတန်တားရေးပုံမြင်နေတဲ့အထင်ရှားဆုံးတစ်ယောက်ကတော့အင်္ဂလန်နိုင်ငံရဲ့ဘုရင်ဟန်နရီအိတ်နဲ့စပိန်မင်းသမီးကက်သရီနာနဲ့ဝေးဖွားလာခဲ့တဲ့ကွင်းမယ်ရီပဲဖြစ်ပါလေဖခင်ဖြစ်သူကအိမ်တောင်ရေးဖောက်ပြန်ပြီးတော့မကြာခဏမိန်းမတွေအများကြီးလက်ထပ်ယူလာရင်ကြောင့်မယ်ရီရဲ့ငယ်ဘဝကတော်တော်ခက်ခဲကြမ်းတမ်းနေပါလေ။နောက်ပိုင်းမှာသူမအင်္ဂလန်ရဲ့ပထမဆုံးဘုရင်မကြီးဖြစ်လာခဲ့ပြီးတော့သူမအုပ်ချုပ်နေတဲ့ကာလအတွင်းမှာဘာသာရေးပြဿနာကြောင့်လူပေါင်း300ကျော်အရှင်လက်လက်မီးရှို့တက်ပြတ်ခိုင်းခဲ့တာကြောင့်သူမဟာ Queen Bloody Mary ဆိုပြီးနာမည်ကျော်လာခဲ့ပါလေ။သူမပြုလုပ်ခဲ့တဲ့မကောင်းမှုတွေကြောင့်ခဏခဏကိုဝင်ပြက်ကြတာတွေလုံးချံခင်ရတာတွေကြုံခဲ့ရပြီးတော့တက်တော်42နှစ်အရွယ်6558ခုနှစ်မှာယောဂဝေဒနာမျိုးစုံခံစားရပြီးတော့တည်ဆုံးသွားခဲ့ပါတယ် Bloody Mary နဲ့ပတ်သက်တဲ့ဒဏ္ဍာရီပုံမြင်တွေရတော့မရေတွက်နိုင်အောင်ရှိနေပြီမင်းထူးခြားချက်တစ်ခုကတော့တည်ဆုံးသူအမျိုးသမီးတိုင်းရဲ့နာမည်က Mary ဖြစ်နေပြီးတော့မန်ရှိမှာတည်ဆုံးသွားတာပဲဖြစ်ပါလေ။ဒါကြောင့် Bloody Mary ကိုစင့်ခေါ်မဲ့သူကတကောင်ရဲ့အချိန်မှာရေချိုးခံရမှန်ဒါမှမဟုတ်မှန်တစ်ချက်ရှိတဲ့အခန်းမှာရှိနေဖို့လိုပါလေ။အခန်းမီးတွေကိုအကုန်ဖိတ်ထားတာ။ဖျောင်းနိုင်မီးကိုလည်းမီးညိပြီးတော့မန်ရှိမှာရက်က Bloody Mary ဆိုတဲ့နာမည်ကိုဖြည်းဖြည်းမှန်မှန်နဲ့မှန်ကိုကြည့်ရင်သုံးကခေါ်ရမှာပဲဖြစ်ပါလေတကယ်လို့မှန်မှာပေါ်မလာသေးဘူးဆိုရင်ညလုံးမှိတ်ပြီးတော့ခန္ဓာကိုယ်သုံးကလှည့်ပြီးမှန်ုံပြန်ကြည့်ပါမတွေးရသေးဘူးဆိုရင်တော့ခုနလှည့်ခဲ့တဲ့ပည့်ရဲ့ဆန့်ကျင်ဘက်ကိုသုံးကထက်လှည့်ပြီးတော့မှန်ုံပြန်ကြည့်ပါတကယ်လို့သူမရှောက်လာခဲ့ရင်ထူးခြားတာတွေကိုစတင်တွေးကြုံလာရမှာပဲဖြစ်ပါလေမန်တေးကကိုမျက်လုံးကိုတေးချာစိုက်ကြည့်ရင်ကိုပုံရိပ်ကနီဘလက်ဒီမယ်ရီယာပုံပြောင်းပြီးရောက်လာနိုင်ရဲ့လို့ဆိုကြသူမျက်လုံးမှာတွေးရင်လည်းမယ်ရီယာဘေးနားမှာပေါ်ပေါက်လာတတ်တယ်လို့လည်းဆိုကြပါသည်ဒီဂိမ်းကိုရက်ချင်ပြီဆိုရင်တော့ဖျောင်းနိုင်ကိုမီးမှုတ်ပြီးမီးတွေအကုန်ပြန်ဖွင့်ရမှာပဲဖြစ်ပါလေဒီကိန်းကနမေချော်ချားတာကြောင့်စင်ကော်သူတွေလည်းအများအပြားရှိရပြီးတော့တည်ဆုံးမှုတွေလည်းရှိရလို့ထင်ရှားပါသေးတယ်။တန်တားယူတဲ့အရာကတော့ဒီကယ်လို့တင်အောင် Bloody Mary ကိုစင်ကော်ကြည့်မယ်ဆိုရင် Hey Mary လို့လူတွေနမေထပ်ပေးထားတဲ့ Bloody Mary ဟာတင်ကိုငရဲစီခေါ်ဆောင်သွားမှာပဲဖြစ်ပါလေ။